မင်္ဂလာပါရှင်2014ခုနှစ်ဒီဇင်ဘာလ29ရက်တနင်္လာနေ့ညပိုင်းလွတ်လပ်တဲ့အာရှအသံ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခင်ပါပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနက်9နာရီခွဲမှတစ်ချိန်နေ့လယ်တနင်္လာမှတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းလည်းသိပေးရပါတယ်။ဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။လမ်းရောင်းတောင်ကျင်းနေစီမံကိန်းဒေတာကဆယ်တဲရွာမြောက်ဖက်မှာဝမ်မောင်ကုမ္ပဏီကကာထားတဲ့ခြံစည်းရိုးတွေကိုဒေတာကန်တွေကဖြိုဖျက်ခဲ့တဲ့အတွက်လုံခြုံရေးတပ်ဖွဲ့တွေကတနက်ဖောက်ပြီးဟန့်ထားခဲ့ကြပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေဟာဆန္ဒပြသူတွေနဲ့ပေ30အကွာလောက်မှာနေရာယူထားကြတယ်လို့ဆိုပါတယ်။လုံလင်းတပ်ဖွဲ့ဝင်အင်အား100နီးပါးရှိပြီးဆန္ဒပြသူအင်အား400ကျော်ရှိတယ်လို့မျက်မြင်သက်တွေကပြောပါတယ်။တနက်တန်ကြားရချိန်မှာတခြားနေရာတွေမှာဆန္ဒပြသူတွေပါ10ရဲရွာနေကိုစုယုံရောက်ရှိလာပြီး10ရဲရွာမြောက်ဖက်ကွင်းထဲမှာတပိစကန်ဖွင့်ဖို့ဆုံးဖြတ်လိုက်တယ်လို့သိရပါတယ်။ဒီတော့အတွင်းမှာပဲကျင်းနေစီမံကိန်းဒေသမှာနောက်ွယ်ကနေစီယုံသွေးထိုးပေးနေသူတွေကြောင့်အခုလိုပြိပခါတွေဆက်ဖြစ်နေတာလို့ဝမ်ပောင်ကုမ္ပဏီကဒီနေ့ပြောလိုက်ပါတယ်။ဆန္ဒပြသူတွေကိုနေထွက်စေရေးငွေ10,000ထုတ်ပေးတာတွေရှိရလို့မြန်မာဝမ်ပောင်ကုမ္ပဏီရဲ့စီမံခန့်ခွဲရေးမန်နေဂျာမစ္စတာဝမ်ယင်ဖီက RFA ကိုပြောပါတယ်။ဆယ်တဲရွာသူမတ်ဝင်းဝင်းထွေးကတော့ဆန္ဒပြတာဟာလေယာဉ်မြေတွေကိုကာကွယ်ဖို့သာဖြစ်ပြီးနေထွက်စေရေးမရဘူးလို့ပြောပါတယ်။ကျင်းနေစီမံသိန်းရုပ်သိမ်းပြီးမြန်မာနိုင်ငံကထွက်ခွာသွားဖို့တောင်းဆိုဆန္ဒပြနေပေမဲ့ဝမ်ပောင်ကုမ္ပဏီအနေနဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့ခွင့်ပြုချက်နဲ့တရားဝင်လုပ်ကိုင်နေတာဖြစ်တဲ့အတွက်စီမံကိန်းရုပ်သိမ်းမှုအစီအစဉ်မရှိဘူးလို့လည်းမစ္စတာဝမ်ယင်ဖီကပြောပါတယ်ရှင်။လက်ဘရောင်းတောင်ကျင်းနေစီမံကိန်းဒေသမှာဒီဇင်ဘာလ22ရက်နေ့ကရဲတပ်ဖွဲ့ရဲ့ပစ်ခတ်မှုကြောင့်ဒေသခံတောင်သူဒေါ်ခင်ဝင်းတည်ဆုံခဲ့ရတဲ့ကိစ္စကိုစုံစမ်းပေါ်ထုတ်ပေးဖို့ရန်ကုန်မြို့ကနိုင်ငံရေးတက်ကြွလှုပ်ရှားသူတရားကြော်ဒီကနေ့ဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြသူတွေဟာရန်ကုန်မြို့တော်ခန်းမရှိကနေပြည်တော်စုရိတ်တရန်လမ်းမှာရှိတဲ့တရုတ်တန်ယုံအနီးအထိလမ်းလျှောက်ဆန္ဒပြခဲ့ကြရမှာလုံခြုံရေးတပ်ဖွဲ့ဝင်တွေကပြည်တော်စုရိတ်တလမ်းကိုပိတ်ဆို့တားခဲ့ပါတယ်။နိုင်ငံသားတဦးရဲ့ရပိုင်ခွင့်ကိုချိမ့်ချောင်းနေတာကြောင့်အခုလိုဆန္ဒပြတောင်းဆိုတာလို့ဒီနေ့ဆန္ဒပြပွဲမှာပါဝင်တဲ့ဦးနေမျိုးစင်ကပြောပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့ကလက်ဘရောင်းတောင်ကျင်းနေစီမံကိန်းလုပ်ငန်းခွင်မှာဝမ်ပောင်ကုမ္ပဏီကခြံစည်းရိုးခတ်တာကိုရော်ကျေးယူမထားတဲ့လက်သမားတွေကတားဆီးခဲ့ရမှာရဲတပ်ဖွဲ့ကပြစ်ခတ်တဲ့အတွက်ဒေါ်ခင်ဝင်းတည်ဆုံခဲ့တာဖြစ်ပါတယ်ရှင်။လက်ဘရောင်းတောင်ပြိပခအတွင်တောင်သူဒေါ်ခင်ဝင်းတည်ဆုံပြီး20နီးပါးဒဏ်ရာရရှိခဲ့တဲ့အပေါ်အစိုးရအနေနဲ့တရားမျှတမှုရှိရှိဖြေရှင်းပေးဖို့အတွက်မန္တလေးမြို့မှာဒီဇင်ဘာလ28ရက်စနေနေ့ကဆန္ဒပြခဲ့ကြပါတယ်။ RF သတင်းတောက်ကိုနေသေးကတင်ပြထားပါတယ်ရှင်။ဒီဇင်ဘာလ22ရက်နေ့ကလက်ဘရောင်းတောင်ကျင်းနီစီမံကိန်းအတွင်းမှာလုံခြုံရေးတပ်ဖွဲ့ကပစ်တာကြောင့်မိုးကြိုးပြင်အလဲရွာသူဒေါ်ခင်ဝင်းတည်ဆုံခဲ့တာပါဒီဇင်ဘာ28ရက်နေ့ကမန္တလေးမြို့မှာမြို့ခံလူထု1000နီးပါးလောက်ကအဲ့ဒီကိစ္စကိုတရားမျှတအောင်ဖြေရှင်းဖို့တောင်းဆိုခဲ့ကြတာဖြစ်ပါတယ်ဒေါ်ခင်ဝင်းတယောက်တယောက်စနေနေ့ပြစ်လိုက်တာဟုတ်ဘူးကျွန်တော်တို့ပြည်သူတွေအားလုံးရဲ့ရေပတ်ထဲကိုတနက်နေ့ပြစ်ထဲလိုက်တာကျွန်တော်တို့ပြည်ရပါသားကြီးဆန္ဒပြနေတာတရုတ်ပြည်သူသမရနိုင်ငံကိုလာဆန့်ကျင်နေတာမဟုတ်ဘူးတရုတ်ပြည်သူတွေကိုလူမျိုးရေးလာစော်ကားနေတာမဟုတ်ဘူးဦးပိုင်နဲ့ဝမ်ပောင်ရဲ့အာမလောဘကြောင့်မလိုလားအပ်တဲ့တရုတ်မြန်မာချစ်ကြည်ရင်းနှီးမှုကျွန်တော်တို့အပြတ်ပြားမခံနိုင်ဘူးနောက်ဆက်တွဲပြဿနာတွေအားလုံးဥပိုင်နဲ့ဝမ်ပောင်ကုမ္ပဏီကတာဝန်ယူဖြေရှင်းရမယ်။တရုတ်ကောင်စစ်ဝင်ချုပ်ယုံရှင်မှာစနပြဖို့စီစဉ်ထားခဲ့ပေမဲ့အင်အား100ကျော်လောက်ရှိတဲ့လုံခြုံရေးတွေကတင်းကျပ်စွာချထားတာကြောင့်အဲ့ဒီယုံရှင်မှာစန္ဒမပြခဲ့ရပါဘူး။စနပြရမှာပါဝင်ခဲ့တဲ့တန်ဂါရော်ရီအနေနဲ့လက်ဘရောင်းတောင်ပြဿနာနဲ့ပတ်သက်ပြီးထုတ်ပြန်ချက်တွေကိုကောင်စစ်ဝင်ချုပ်ယုံကပေးအပ်ခဲ့ပါတယ်။စနပြသူတွေဟာမြန်မာနိုင်ငံတော်တချင်းကိုဆိုပြီးကောင်စစ်ဝင်ယုံကနေမန္တလေးမြို့ရဲ့လူစီကားတဲ့66လမ်းမလမ်း30နဲ့ဘူဒါကြီးစတဲ့နေရာတွေမှာလမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်ကရတည်တဲ့ရဲလာစစ်သားလာခုံကြီးလာဆိုတော့ကိုကိုကိုပြန်ပြီးပါကိုနှိတ်တာကိုပြန်ပါရွှေဝါရုံတန်ခါကွန်ရဲ့အထက်မြမာပြီးဆရာကြီးသခင်ကိုရောမိုင်းငင်းချန်ရေးကွန်ရဲ့နိုင်ငံရေးအကျဉ်းသားများကွန်ရဲ့ကြပြဆရာများတမကမန္တလေးဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအဖွဲ့ချုပ်စတဲ့အဖွဲ့အစည်းပေါင်း24ဖွဲ့နဲ့အတူမြို့ခံတွေကစုပေါင်းဆန္ဒပြခဲ့ကြတာဖြစ်ပါရခင်ဗျာရောင်းတောင်ရဲ့
RF ဒရင်တာကိုကိုနေသွေးတင်ပြပေးခဲ့တာပါရှင်။တနင်္ဂနွေလုံးကတက္ကသိုလ်အသီးသီးမှကျင်းပဖို့စီစဉ်နေတဲ့တက္ကသိုလ်ကျောင်းသားယူနီယံရွေးကောက်ပွဲတွေကိုလက်မခံကြောင်းတက္ကသိုလ်ကျောင်းသားများတမကကကန့်ကွက်လိုက်ပါတယ်။ရန်ကုန်မြို့မြန်မာဂျာနယ်လစ်ကွန်ရက်ရုံးခန်းမှာတက္ကသိုလ်ကျောင်းသားများတမကကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးကန့်ကွက်လိုက်တာပါ။နိုဝင်ဘာလ28ရက်နေ့ကနိုင်ငံရေးပါတီတွေနဲ့တွေ့ဆုံပွဲမှာသမရဦးသိန်းစိန်ကတက္ကသိုလ်တွေမှာကျောင်းသားယူနီယံတွေဖွဲ့စည်းဖို့လိုအပ်တယ်လို့ပြောကြားခဲ့ပြီးတဲ့နောက်ကျောင်းသားယူနီယံရွေးကောက်ပွဲတွေကျင်းပဖို့စီစဉ်နေတာပါ။ကျောင်းသားယူနီယံရွေးကောက်ပွဲနည်းလမ်းတွေကိုတက္ကသိုလ်ပါမုခချုပ်တွေနဲ့ဌာနမှုတွေကရေးဆွဲနေပြီးကျောင်းသားတွေနဲ့ညှိနှိုင်းတာမရှိတဲ့အတွက်ကန့်ကွက်တာဖြစ်တယ်လို့တကုံတက္ကသိုလ်ကျောင်းသားများတမကကပြောပါတယ်။မနက်ဖြန်တကုံတက္ကသိုလ်မှာကျောင်းသားယူနီယံရွေးကောက်ပွဲကျင်းပမှာဖြစ်ပြီးဒီဇင်ဘာလ31ရက်နေ့ကျရင်တန်လျင်တက္ကသိုလ်မှာကျင်းပမယ်လို့သိရပါတယ်ရှင်။လာမယ့်2015ရွေးကောက်ပွဲမှာပြည်တော်စုကြံ့ခိုင်ဖွံ့ဖြိုးရေးပါတီကတနင်္ဂနွေလမှရှိတဲ့မြို့ပေါင်း330မှာဝင်ရောက်ရှင်ပြိုင်သွားမယ်လို့သိရပါတယ်။ကိုယ်စားလှယ်လောင်းရထားတဲ့စီးရင်တွေကိုအောက်ခြေကတဆင့်ပါတီဌာနချုပ်ကိုတင်ပြထားပြီးလို့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီရဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှဦးတာဝင်းကပြောပါတယ်။မြို့ပေါင်း330ခုကိုစားပြုမဲ့ပြည်သူလွတ်တော်အမျိုးသားလွတ်တော်တိုင်းဒေသကြီးနဲ့ပြည်နယ်လွတ်တော်ကိုစလဲနေရာအားလုံးအတွက်ဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်။ပြီးခဲ့တဲ့2012ဂျားဖြတ်ရေကောက်ပွဲတုန်းကအောင်မြင်မှုမရခဲ့တာတွေကိုသင်ကန်းစာယူပြီးတနင်္ဂနွေလုံးမှာစီယုံရေးတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်။လက်ရှိမှာတနင်္ဂနွေလုံးအတိုင်းအတာအရာပြည်တော်စုကြံ့ခိုင်ဖွံ့ဖြိုးရေးပါတီဝင်အင်အား၄သန်းခွဲကျော်ရှိတယ်လို့လည်းသိရပါတယ်ရှင်။ပထမဦးဆုံးအကြိမ်ရန်ကုန်မြို့တော်စီမံတရားရေးကော်မတီအဆင့်ဆင့်ရွေးကောက်ပွဲကိုရန်ကုန်စီမံတရားရေးနယ်နိမိတ်အတွင်းကမြို့နယ်32မြို့နယ်မှာပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့ကကျင်းပခဲ့ပြီးအနိုင်ရသူစီရင်ကိုဒီနေ့ထုတ်ပြန်လိုက်ပါတယ်။ RF သတင်းတောင်မတ်ဝေမာထွန်းကစုစည်းတင်ပြထားပါတယ်ရှင်။ဒီဇင်ဘာလ28ရက်နေ့ကကျင်းပခဲ့တဲ့ရန်ကုန်စီမံရွေးကောက်ပွဲမှာအနိုင်ရရှိတဲ့ကိုယ်စားလှယ်လောင်း115ဦးရဲ့စီရင်ကိုဒီကနေ့မြို့တော်ကော်မရှင်ကထုတ်ပြန်လိုက်ပါတယ်။ရန်ကုန်မြို့တော်စီပင်သားရရေးကော်မတီအဆင့်ဆင့်ရွေးကောက်တင်မြှောက်ပွဲမှာရန်ကုန်စီပင်နယ်နိမိတ်အတွင်းမှာနေထိုင်တဲ့လူဦးရေ9သန်းကျော်မှ4သိန်းကျော်မဲပေးခွင့်ရရှိခဲ့ပါတယ်။ရွေးကောက်ပွဲသတ်မှတ်ချက်အရတအိမ်တောင်မှလူတဦးသာမဲပေးခွင့်ရရှိခဲ့တာဖြစ်ပါတယ်။တအိမ်တယောက်လို့ပြောထားပေမဲ့တကယ်တမ်းမဲရုံမှာအမိပေါက်တဲ့သူသာမဲပေးခွင့်ရရှိခဲ့တဲ့အတွက်မဲမပေးဘဲပြန်လာရတဲ့သူတွေလည်းရှိခဲ့ပါတယ်။မဲယုံမှာအမိပေါက်တဲ့သူသားမဲပေးခွင့်ရှိတယ်ဆိုတာဟာမဲဆန္ဒရှင်တွေဘက်ကမဲပေးခွင့်ဆုံးရှုံးတာဖြစ်တယ်လို့ကိုယ်စားလှယ်တွေအတွက်လည်းနင့်နာတယ်ဆိုတော့ဝေဖန်မှုတွေရှိခဲ့ပါတယ်။ရှို့လေဆိုလို့ရှိရင်နာမည်နော်တကောင်စင်းရှိတယ်အမှတ်ပုံတင်ရှိတယ်ဒီမို့ရောက်တော့မှစီးရင်မပါဘူးဆိုပြန်လှည့်သွားရတယ်။ကျွန်မဒီအင်းစိန်တောင်သူကုန်းကနော်မဲယုံတိယုံမှာဆိုလို့ရှိရင်သူတို့မဲဟိုစားပေါ့လာပေးကြတာသူတို့နာမည်ပေးထားတယ်သူတို့ယောက်ျားကယောက်ျားကအပြင်မှာထွက်ပြောက်အလုပ်လုပ်တယ်နိုင်ငံသားသူသူ့နာမည်ကိုယ်တိုင်သူသေးသေးချာပေးရပါရဲ့နဲ့ဒီရောက်တော့သူ့နာမည်မဟုတ်ပဲနဲ့သူအမျိုးသားနာမည်ဖြစ်နေတယောက်ကလည်းပဲလေဆုံးသွားတဲ့ခင်မုန်းရဲ့နော်အနာမည်ဖြစ်နေအဲ့လိုတွေကြတော့10ယောက်လောက်တွေ့ခဲ့တယ်အဲ့ဒါတွေကြကျွန်မတို့အတွက်အယံကိုနင့်လာပါတို့နေရာတွေကတော့စိတ်ဝင်စားတယ်ပေါ့နော်တချို့နေရာတွေကတော့ဟိုစိတ်ဝင်စားဘူးအတမှန်ချုပ်ပြီးပြောမယ်ဆိုရင်တော့ပြည်သူလူထုစိတ်ဝင်စားမှုနည်းတာပေါ့နော်အာဘာကြောင့်လဲဆိုတဲ့အခါကျတော့အတီတို့ကဘယ်လိုလဲဆိုတော့ဒီစီမံပိုင်းကော်မတီရွေးကောက်ပွဲပေါ်မှာလူစိတ်ဝင်စားမှုဖြစ်အောင်ပေါ့နော်အတီတို့အစိုးရဘက်ကရောသက်ဆိုင်ရာကိုယ်စားလှယ်လောင်းတွေဘက်ကရောပေါ့နော်ဟိုဆောင်ရွက်နိုင်မှုအပိုင်းမှာတော်တော်လေးအားနေတာတွေ့ရတယ်ပေါ့နော်ရန်ကုန်မြို့တော်စီပင်သားရရေးကော်မတီအဆင့်ဆင့်ရွေးကောက်တင်မြှောက်ပွဲမှာကိုယ်စားလှယ်လောင်း293ဦးဝင်ရောက်ရှင်ပြိုင်ပါတယ်။ဝင်ရောက်ရှင်ပြိုင်သူတွေထဲကမြို့နယ်ခရိုင်နဲ့မြို့တော်အဆင့်အသီးသီးအတွက်115ဦးကိုဒီကနေ့ရွေးချယ်လိုက်တာဖြစ်ပါတယ်။တချို့မြို့နယ်တွေမှာဆိုရင်ကိုစားပြုဝင်ရောက်ရှင်ပြိုင်နဲ့ကိုစားလှယ်တဦးစီသားရှိတာကြောင့်ရှင်ပြိုင်ရမှုမရှိဘဲနဲ့ကိုစားလှယ်တန်းဖြစ်သွားတာတွေလည်းရှိခဲ့ပါတယ်။ကတယောက်တည်းရှိရင်အဲ့ဒီတယောက်တည်းအတွက်ကိုမဲပုံနှစ်ပုံထားရမယ်။ထောက်ခံခြင်းနဲ့ကန့်ကွက်ခြင်းသူတယောက်တည်းရှိတာနဲ့သူဟာအလိုလိုနေနိုင်သွားတယ်ဆိုတာမဖြစ်သင့်ဘူးဒီနေ့မြို့တော်ကော်မရှင်ကထုတ်ပြန်လိုက်တဲ့အနိုင်ရသူစီရင်ကိုကန့်ကွက်လူသူတွေအနေနဲ့ရပ်ပေါင်း60အတွင်းကန့်ကွက်ခွင့်ရှိမှာဖြစ်ပါတယ်ကန့်ကွက်ချက်တွေရှိလာရင်ကော်မရှင်ကပြန်လည်စီစစ်ပေးသွားမှာဖြစ်ပါတယ်ရန်ကုန်မြို့တော်စီပင်သားရရေးကော်မတီအဆင့်ဆင့်ရွေးကောက်တင်မြှောက်ပွဲကိုနှစ်ပေါင်း60အကြာမှာအခုလိုလူထုဆန္ဒသဘောထားနဲ့ရွေးကောက်တင်မြှောက်ပွဲပြန်လည်ကျင်းပတာဖြစ်ပါတယ်ရှင်အရဖီဒရင်တာမတ်ဝေမာထွန်စူးစီးတင်ပြပေးခဲ့တာပါရှင်။ရှမ်းပြည်နယ်တောင်ကြီးမြို့မှာအရေးပေါ်စီမံမှုအုပ်ဝေးတွေနဲ့တရားစွဲခံထားရတဲ့အစ္စလမ်ဘာသာဝင်အယောက်20ရဲ့အမှုကိုလာမယ့်ဇန်နဝါရီလ1ရက်နေ့မှာအပိသက်လျှောက်လှည့်ချက်တင်မှုတောင်ကြီးခရိုင်တရားသူကြီးကဆုံးဖြတ်လိုက်ပါတယ်။
ဒီနေ့တရားရုံးချင်းမှာအပိသက်လျှောက်လဲချက်တင်ရမှာဖြစ်ပေမဲ့အမှုမှာပါတဲ့ရှင်းနေနှစ်ဦးကလျှောက်လဲချက်ပေးဖို့အဆင်သင့်မဖြစ်သေးတာကြောင့်ဇန်နဝါရီလတရက်နေ့ကိုချိန်းဆိုလိုက်တာလို့တရားစွဲခံရသူတွေက12ဦးအတွက်ဆောင်ရွက်ပေးနေတဲ့ရှင်းနေဒေါခင်မိုးမိုးကပြောပါတယ်။အခုတရားစွဲခံရတဲ့အစ္စလာမ်အယောက်20ဟာပြည်ပကအစ္စလာမ်ဖောက်ခွဲရေးအဖွဲ့တွေနဲ့ဆက်သွယ်တယ်လို့ဆွဆွဲချက်နဲ့ပြီးခဲ့တဲ့ဩဂုတ်လ4ရက်နေ့ကကွန်ဟိန်းမြို့မှာဖမ်းဆီးခံရတာဖြစ်ပါတယ်။အဲ့ဒီက9ဦးဟာအမှုနဲ့ပါဝင်ပတ်သက်တာမရှိဘူးလို့တရားလိုရှင်းနေကပြောပါတယ်ရှင်။ RFA ရုံမြင့်တညာအစီအစဉ်တွေကိုကြည့်ရှုနေရတာပါ။အခုဆက်ပြီးမြမအိမ်နီးချင်းအာရှနိုင်ငံတွေကစိတ်ဝင်စားကြတဲ့တင်းတချို့ကိုတင်ပြပေးပါမယ်ရှင်။ပျောက်ဆုံးနေတဲ့မလေးရှား Air Asia လင်းရင်ဟာပင်လယ်ကျမ်းမြေအောက်ကိုရောက်သွားလောက်ပြီလို့ယူဆတဲ့အကြောင်းအင်ဒိုနီးရှားနိုင်ငံကအရေးပေါ်ကယ်ဆယ်ရေးဌာနကပြောလိုက်ပါတယ်။လေယာဉ်ပျံသန်းတဲ့လမ်းကြောင်းနဲ့နောက်ဆုံးရရှိတဲ့အချက်အလက်တွေအရခန့်မှန်းတွက်ဆပြီးပြောဆိုလိုက်တာပါ။လောလောဆယ်တော့မလေးရှား၊အင်ဒိုနီးရှား၊စင်ကာပူနဲ့ဩစတြေးလျနိုင်ငံတွေပူးတွဲပြီးဂျာဗာပင်လယ်ပြင်မှာရှာဖွေနေကြပါတယ်။လေယာဉ်အမှုရန်9ဦးအပါအဝင်စုစုပေါင်း162ဦးလိုက်ပါလာတဲ့ Air Asia လေယာဉ်ဟာတနင်္ဂနွေနေ့မနက်ပိုင်းကအင်ဒိုနီးရှားနိုင်ငံဆူရာဘေယာမြို့ကနေစင်ကာပူကိုပျံသန်းစဉ်အတွင်း45မိနစ်အကြာမှာအဆက်အသွယ်ပြတ်တောက်သွားခဲ့ပါတယ်။အဆက်အသွယ်မပြတ်ခင်မှာရာသီဥတုဆိုးွားတဲ့အတွက်လေယာဉ်ကိုပေ 38,000 အမြင့်ကိုတက်ပြီးပြန်တန်းမှုလေယာဉ်မှုကတောင်းဆိုခဲ့တယ်လို့လည်းသိရပါတယ်ရှင်။တောင်တရုတ်ပင်လယ်တွင်းကအင်ဒိုနီးရှားရေပိုင်နက်ထဲမှာတရားမဝင်ငါးခိုးဖမ်းနေတဲ့ထိုင်းဆက်လီနှစ်စီးကိုအင်ဒိုနီးရှားရေတပ်ကမနေ့ကဖောက်ခွဲနှိမ့်မြုပ်လိုက်ပါတယ်။နိုဝင်ဘာလအတွင်းကဖမ်းဆီးခဲ့တဲ့ထိုင်းဆက်လီဘော်ကတင်မောသား6ယောက်မှာမြန်မာနိုင်ငံသား3ယောက်ပါဝင်တယ်လို့ဆိုပါတယ်။ဒီဇင်ဘာလအတွင်းမှာနောက်ထပ်ထိုင်းငါးဖမ်းလှေတစည်းကိုဖမ်းဆီးမိပြီးတဲ့နောက်အင်ဒိုနီးရှားတရားရုံးရဲ့ဆုံးဖြတ်ချက်နဲ့သမရဝီဒိုဒိုရဲ့ညွှန်ကြားချက်အရဒီဆက်လီတွေကိုမနေ့ကဖျက်ဆီးလိုက်တာဖြစ်ပါရဲ့ရှင်။တရုတ်နိုင်ငံမှာပြီးခဲ့တဲ့တောက်ကြနေ့ကစပြီး Google Internet Company ရဲ့ဝန်ဆောင်မှုတစ်ခုဖြစ်တဲ့ Gmail အဆက်အသွယ်ကိုပြတ်တောက်နေတယ်လို့သိရပါတယ်။ Google Company အချက်အလက်တွေအရကုမ္ပဏီဘက်ကချုပ်ရင်းချက်ကြောင့်မဟုတ်ဘူးလို့ဆိုပါတယ်။ဒါဟာ Great Firewall လို့ခေါ်တဲ့တရုတ်အစိုးရရဲ့ Internet စင်ဆာဖြတ်တောက်တဲ့စီမံချက်ကြောင့်ဖြစ်နိုင်တယ်လို့လေ့လာသူတွေကပြောပါတယ်။တရုတ်အစိုးရဟာ Google ကုမ္ပဏီကိုနိုင်ငံရင်းကနေဖယ်ရှားဖို့ကြိုးပမ်းနေတယ်လို့ယူဆရပြီးတကယ်လို့တရုတ်နိုင်ငံရင်းကို Gmail နဲ့စပို့လို့မရတော့ရင်ပြပမှာ Gmail အသုံးပြုသူတွေရော့ကျသွားနိုင်တယ်လို့တရုတ်လူအခွင့်အရေးလှုပ်ရှားသူတွေကပြောပါတယ်ရှင်။ဒီကနေ့အတွက်စိတ်ဝင်စားစရာအာရှသတင်းကောင်းထုတ်ချက်တွေကတော့ဒီလောက်ပါပဲရှင်။ဒီညအတွက်သတင်းခန္ဓာကိုလည်းဒီမျှနဲ့ရနာခွင့်ပြုပါမကြာခင်မိနစ်ပိုင်းတွင်မှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါကျမတို့ RFA ရုံမြင့်တညာအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ထုတ်လွှင့်နေပါတယ်ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်ဖေယုံမင်တညာအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေသတင်းဆောင်မတွေကိုဆက်တိုက်ထုတ်လွှင့်သွားမှာပါကောင်မှုမျိုးတီထောင်ခြင်းတင့်90ပြည့်အခမ်းအနားကိုဒီဇင်ဘာလ26ရက်နေ့ကကောင်မှုမျိုးအောက်စပူအားကစားကဲမှာကျင်းပခဲ့ပါတယ်ဒီခမ်းအနားကိုကောင်မှုမဲဆန္ဒနဲ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်လည်းတက်ရောက်ခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ပြောကြားခဲ့တဲ့မင်ကွန်းနေကတချို့ကို RFA သတင်းတောက်ကိုနေမျိုးထွန်းကကောက်နှုတ်တင်ပြထားပါတယ်ရှင်မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကကော်မူးမြို့တီနှင့်90ပြည့်အခမ်းအနားမိန့်ခွန်းပြောကြားရမှာပြည်သူတွေအီချင်းပြည့်စုံမယ်ဆိုရင်အစိုးရရှိမှန်သိနေမှာမဟုတ်ပဲပြည်သူလူထုကိုယ်တိုင်ကအစိုးရဖြစ်နေမှာဖြစ်တယ်လို့ပြောကြားခဲ့ပါဗျာ။အစိုးဆုံးအစိုးရဆိုတာဟာပြည်သူလူထုကနေပြီးတော့ညွန်ရှာမုန်းတည်တဲ့အစိုးရပေါ့နော်။ဒါနဲ့နည်းနည်းတာလဲဟာပြည်သူလူထုကကြောက်ရတဲ့အစိုးရဒါနဲ့သာကပြည်သူလူထုကချီးမွမ်းရတဲ့အစိုးရဒါပေမဲ့အကောင်းဆုံးအစိုးရမျိုးဟာပြည်သူလူထုကရှင်းမှန်းတောင်မသိတဲ့အစိုးရတဲ့။ဘာဖြစ်လို့လဲဆိုတော့ပြည်သူလူထုကိုယ်တိုင်ကအစိုးရဖြစ်နေလို့ပဲ။ပြည်သူလူထုကိုယ်တိုင်ကအရေးချင်းပြည့်ပြည့်ဝဝနဲ့ကိုယ်တိုင်ပြည်ရဲ့ကိုယ်ကံကြမ္မာကိုကူးဆောင်ပြီးတော့ပုံစံကွင်းနိုင်တဲ့ပြည်သူလူထုဖြစ်နေလို့ပဲ။ဒါကြောင့်မို့လို့အစိုးရရှင်းမှန်းတောင်မသိဘူး။လွှတ်တော်ကိုယ်စားလှယ်တွေဟာပြည်သူတွေထံကမဲကိုတောင်းပြီးဆိုရင်ပြည်သူလူထုအတွက်ပြန်လုပ်ပေးရမယ်ဆိုတဲ့ဂရုကိုပေးထားတာဖြစ်ကြောင်းနဲ့အဲ့ဒီလိုပြန်မပေးနိုင်ဘူးဆိုရင်လွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးခန့်စရာမလိုကြောင်းကိုလည်းဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့ပါဗျာ
ပြည်သူ့ရဲ့မဲကိုတောင်းနေသူကျမကိုမဲထက်ပါလို့ပြောပြီးဆိုခဲ့ရပြည်သူ့ကိုဂရုပြုလိုက်တယ်လို့ပဲကျမဟာဒီပြည်သူ့ရဲ့ကိုစားတောင်းနေကလုပ်ပေးပါမယ်ပြည်သူ့ရဲ့ဝင်ကိုထားပေးပါမယ်လို့ဂရုပြုတာနဲ့တူတူပဲဒီလိုဂရုစကားကိုတိတိကျကျမပြောတော့ညာလေဝင်ပြီးတော့ကိုစလဲအချင်းနဲ့ရှင်လိုက်ပြီးဆိုခဲ့ရဒီလိုဂရုပေးတာနဲ့တူတူပဲပြည်သူလူထုရဲ့မဲကိုတောင်းနေဆိုလို့ရှိရင်ဘာမှအလကားမရဘူးတော့ဒီလောကကြီးမှာဘာမှအလကားမရဘူးအလကားနဲ့မယူချင်ရဘူးပြီးတော့ပြည်သူရဲ့မဲတွေကိုတောင်းလိုက်ပြီဆိုရင်ပြည်သူကိုကဘာပြန်ပေးမလဲဆိုတာအဲ့ဒါပထမဆုံးစဉ်းစားအခုဆိုရင်ကော်မူးမြို့နယ်မှာလူငယ်တွေဟာဖွံ့ဖြိုးတိုးတက်ရေးအတွက်အာသွန်ခွန်ဆိုင်ပါဝင်လာနေကြကြောင်းနဲ့လူကြီးတွေကလည်းလူငယ်တွေအတွက်လမ်းဖွင့်ပေးဖို့လိုအပ်ကြောင်းလဲဒေါအောင်ဆန်းစုကြည်ကပြောပါတယ်အထူးဖြင့်ကျမတို့လူငယ်တွေဘက်ကတိုးတက်မှုတွေအခွင့်အရေးပေးလိုက်တဲ့အခါကျလို့ရှိရင်တိုးတက်လာတော့ကျမအများကြီးမြင်ရတယ်အဲ့တော့အခွင့်အရေးတော့ကျမတို့ကဖန်တီးပေးရမယ်ဒါလူကြီးတွေရဲ့တာဝန်ပဲရှေ့ရသွားတဲ့လူတွေကအခွင့်အရေးဖန်တီးပေးရမယ်ဒီဖန်တီးပေးတဲ့အခွင့်အရေးတွေကိုပြည်သူလူထုကလူငယ်တွေကနေမှန်မှန်ကန်ကန်ထိထိရောက်ရောက်သုံးရဒေါအောင်ဆန်းစုကြည်ဟာကော်မူးမြို့မှာရှိတဲ့ဒေါခင်ကြီးဖောင်ဒေးရှင်းကဖွင့်လှစ်ထားတဲ့ချက်နီးပြုံနီးနဲ့ဟိုတယ်စီမံခန့်ခွဲမှုတင်တန်းကြောင်း HCDA ဟိုတယ်တင်တန်းကြောင်းကိုလည်းတွားရောက်ခဲ့ပါတယ်ခင်ဗျာကိုနေမျိုးထွန်းတင်ပြပေးခဲ့တာပါရှင်ဘိုးချောင်ဆန်းရဲ့ဇနီးမဟာသီရိသုတမဒေါခင်ကြီးကွယ်လွန်ခြင်း26နှစ်ပြည့်အမှတ်တရအခမ်းအနားကိုဒေါခင်ကြီးရဲ့ဇာတိမြို့ဖြစ်တဲ့ AR တိုင်းမြောင်းမြမြို့မှာမနေ့ကကျင်းပခဲ့ပါတယ် RF သတင်းတောက်ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကမိခင်ဖြစ်သူဒေါ်ခင်ကြီးရဲ့ဇာတိမျိုးဖြစ်တဲ့မြောင်းမြမျိုးမှာကျင်းပတဲ့ဒေါ်ခင်ကြီးကွယ်လွန်ခြင်း26နှစ်ပြည့်အထိမ်းအမှတ်အခမ်းအနားကိုတက်ရောက်ပြီးဒေသခံလူထုနဲ့တွေ့ဆုံခဲ့တာပါအခုလို့အထိမ်းအမှတ်ဝယ်လုပ်တယ်ဆိုတော့ဟာကျမတို့ပြည်သူတွေကိုသတိပေးခြင်းလို့ပါမှန်မှန်ကန်ကန်အလုပ်တစ်ခုကိုလုပ်ခဲ့လို့ရှိရင်ဒီအလုပ်ကိုဒီမှန်ကန်ခြင်းကိုအတိအမှတ်ပြုကြမှာပဲကိုယ့်ရဲ့အတိုင်းဝိုင်းကအတိအမှတ်ပြုကြမှာပဲဒီလိုအတိအမှတ်ပြုခြင်းခံရတဲ့ဂုံကိုတခြားဘယ်ဂုံထဲမှာရှင်လို့မရပါဘူး။ယာယုအာနာဥစ္စစ္စည်းဥစ္စာဂုံနဲ့ရှင်လို့မရပါဘူး။အများကနေပြီးတော့လေးစားတဲ့ဂုံ၊အများကနေပြီးတော့တံပိုးထားတဲ့ဂုံဆိုတာဟာလူတယောက်အတွက်အမြင့်မားဆုံးဂုံဖြစ်ပါတယ်။ဒါကြောင့်ကျမတို့ရဲ့ပြည်သူပြည်သားများဟာဒီလိုအမြင့်များဆုံးဂုံကိုသာရည်မှန်းစေချင်ပါတယ်။ယာယုဂုံအာနာဂုံပစ္စည်းဥစ္စာဂုံဆိုတာအတိုင်းအတာတစ်ခုကြီးတော့လူသားတွေဆိုတော့မက်ကြပါပဲ။ဒါမှလည်းဒါတွေမှာအမြင့်မားဆုံးဂုံတွေမဟုတ်ဘူး။အတန်တရာဆုံးဖြစ်မဲ့ဂုံတွေမဟုတ်ဘူးဆိုတာလည်းဒီပါတို့မေ့လို့မဖြစ်ပါဘူး။1912ခုနှစ်အပိလ16ရက်နေ့မှာဖခင်ဦးဖိုးညင်းနဲ့မိခင်တော်ဖွားစုတို့ကအေယာဝတီတိုင်းမြောင်းမြမြို့မှာဒေါ်ခင်ကြီးကိုမွေးဖွားခဲ့ပါလေ။မွေးချင်းဆယ်ဦးတည်းကအထမမြောက်ဖြစ်ပါလေ။မိမိဟာခေါင်းဆောင်တို့ဦးရဲ့ဇနီးလုံးတဲ့လုံးထိုက်တဲ့ကိစ္စတွေကိုလုတ်ခဲ့တယ်ထားတဲ့ထားလိုက်တဲ့စိတ်ထားမျိုးကိုထားခဲ့ပါတယ်တာဝန်ကျေခဲ့ပါတယ်မိမိဟာပြစ်ဆက်တဲ့သူတယောက်ပါရယူတဲ့သူတယောက်မဟုတ်ပါဘူးနိုင်ငံကောင်းဆောင်တူရဲ့ဇနီးဆိုတာဟာဒီလိုပဲပြစ်ဆက်ခြင်းသာဖြစ်ရပါလိမ့်မယ်ရယူခြင်းနဲ့စိတ်နဲ့ဆိုရင်နိုင်ငံအတွက်ကောင်းနိုင်မှာမဟုတ်ပါဘူးတာဝန်သိတတ်တဲ့လူဆိုတာဘယ်နေရာမှာပဲရောက်ရောက်ကိုယ်တာဝန်ကိုကျေပြွန်ထမ်းဆောင်တာပဲသူကကျောင်းဆရာမတို့ကလည်းကျောင်းဆရာမအရာတာဝန်ကျေတယ်။သူနာပြုဆရာမအနေနဲ့လည်းသူနာပြုဆရာမအရာတာဝန်ကျေတယ်။နောက်တော့တဖင်နဲ့အိမ်တော်ကြပြီးတော့ဒီဘိုးချုပ်ကတော်အနေနဲ့လည်းဘိုးချုပ်ကတော်တယောက်အနေနဲ့တာဝန်ကျေတယ်။ဘယ်တော့မှမမေဟာဖဖေရဲ့အလုပ်မှာပါဝင်ပြီးတော့နှောက်ရှက်ခဲ့တာမရှိဘူး။ပတ်သက်ခဲ့တာမရှိဘူး။ကိုယ့်နေရာနဲ့ကိုယ်ဘယ်လိုနေရမလဲဆိုတာလည်းအင်တာမှနားလည်ခဲ့ပါတယ်။ဘယ်လိုပတ်မိုးရမလဲဆိုတာကိုလည်းနားလည်ခဲ့ပါတယ်။အပြည့်အဝမရှိတဲ့နောက်ပိုင်းမှာလည်းလူမှုဝိဒါအလုပ်တွေကိုအများကြီးလုပ်ခဲ့ပါတယ်။ဒါကြောင့်မမေရဲ့တသက်တာမှာတာဝန်မကျေခဲ့ဘူးဆိုတဲ့အချိန်တစ်ခါမှမရှိခဲ့ပါဘူး။ဒေါခင်ကြီးဟာမြောင်းမြမြို့အမျိုးသားကြောင့်မှစေတနာဝန်ထမ်းဆရာမအဖြစ်လုပ်ကင်ခဲ့ပြီးနောက်သူနာပြုသင်တန်းတက်ရောက်ပြီးရန်ကုန်စေယုံကြီးဂျပန်ခေတ် BDA စေယုံတွေမှာသူနာပြုဆရာမအဖြစ်တာဝန်ထမ်းဆောင်ခဲ့ပါလေ။အဒီနောက်1942ခုနှစ်စက်တင်ဘာလ6ရက်နေ့မှာလွတ်လပ်ရေးဖခင်ကြီးပူဇော်အောင်ဆန်းနဲ့ထိမ်းမြလက်ထက်ခဲ့ပြီး1988ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာရန်ကုန်မြို့မှာကွယ်လွန်ခဲ့ပါလေ။ဗမေတော်ဝင်းကြီးနောက်ပြီးတော့ခင်ဗျားပြည်သူဒေါ်ဆန်းကြည်ရဲ့ဖခင်ဖြစ်သူဟာလည်းပဲဆရာတော်သမားတော်ဖြစ်ပါတယ်။ဒါမှမဟုတ်တခြားလူကြည့်မယ်ဆိုရင်ကိုချိုးကလုံးဝမဖက်ဒိုင်းနာပြည်သူတို့လုံးဝအကျိုးကျေးဇူးစီးပွားကို
Yang mian mian macam mana? Dokin ji gue lonyen nasi cawan ni biar teh makan nama. Joshin dia usang ni mana? Tengah mohon juga. Bujang angsa ni dokin ji lu sungguh kebangku. Tadi aku pot dia sakit balik. Dah abis, mana kali? Yang om mian tak kau jadi dalanga. Dongsan suji ni ema. Dokin ji dua. Tengah lori ku. Ayong songkat ludaan kebalik kena. อาราฟิดเรนดาวกูจะทนนั่งเต็มยาบีเกอร์มาสิณท้องสังอาสันไวล่าลีเอนิมาจะยังไม่ลุล่ายินิมาในปีรอมาผู้ชูกันแค่น่าเจ็บบาบุเป็นเสน่ห์บาร์เองอาราฟิดเรนดาวกูมีโอกาสเต็มยาทาร์บาร์เองลามิสันไวล่าลีเอนิมาจะยังไม่ชอบสักคนนี้มีอะไรลุล่ายินิมาผู้ชูกันแค่น่ากูเปลี่ยนเลยเจ็บบาบุวิสังบีจูลีเจมูรีกู นี่พี่เราอยากสาธานีเลี้ยงเด็กชาวมาที่กินได้มันละไปงาลิจินนี่จะได้กูดูอย่าวะเดอะคุณลิจินหูเรโก้พี่แกได้ดีเซมาลันเนสเซอร์เลี้ยงนี่แกเรียกว่าสาธิงกับบีนัทเอาสังอาสันวายลาที่ยันนี่อัดเวมาชาวเจนจันได้วิสังบีจูลิจินจะมาพิเดลุตียาวะเดอะที่กินได้ลิจินยามาโร่จำมันเอาจีเอลี เมื่อวานนี้เห็นเจ้าพ่อกับมิวตามิวตุมียาชีสติดสิจาวนี่จะเช่นนี้มิตรเจ้าพ่อเนี่ยท่านน่าสัญญากู้ซาบิวสิจาวนี่แต่ที่ตาจีเนี่ยปีเนี่ยกู้ซาบิวสิจาวนี่เมื่อวานนี้แกเกินเอาเจ้าพ่อเงินสิจาวจำเราตั้งใจกันเมื่อวานเนี่ยเห็นเหี้ยสิจาวนี่ก็ชิดเดียร์เลี้ยบอยู่วิสอบีเลี้ยงนี่จ้าละวะผู้ชูกันแค่น่าเจ็บป่าเมื่อเนี่ยยังเก่งอย่างจ้อยมาเลยจำเราอย่าให้ป้าเวเลี้ยงหูเรียบอยู่เลยนี่ละกูจุยอย่าวะเลย ผู้ชูกันแค่นาโกเปลี่ยนเลยเจ็บบาบูพี่แกเรื่องตัวกาลามาอันนี้ตาเรื่องตัวกุศลเอือล่าสุดก็สูตรเดินด้วยแกรับเชื่อไปเลยแล้วตลอดมาเราผู้ชูกันแค่นาโกเตียบูพี่ตัวเรนเนตูแต่ยังทำเล่นกันสลีฟเวก้าของสาวนี่กูเพิ่งจะทำไปไหมก็เช่นเล่นกันจำเราคิดยังอีกก็ของสาวนี่กูรอเพิ่งจะทำใช่ไหมสิบูโรตียาวะเลย ในปีนี้มาเองก็เจ็บปากเลยแค่นาฬิกาเตียบุสุยากับเพจ้าเก็บไปเมื่อกี้ยังอีกก็เตียบแค่จีมีชีวิตไว้เจ้าที่ที่ใช้มาเราเพจ้าแค่จีมาพิวดอร์อาลูสุยานี่นิสัยเด็กตั้งวันกับพี่ว่าเลยเมื่อวานนี้ก็ลุล่ายยาชีบินเอาไปมาลุล่ายนี่บุชูกันแค่นาฬิกาทั้งกูอยากลิสกูกูนี่กันเลยทั้งกูอยากเช่าเส้นคุณนี่ที่เจ็บปากเก็บไปทั้งกูอยากลิสกูกูนี่ก็ฉันก็มีรอแค่มาชิมฮะลุล่ายนี่บุชูกันแค่นาฬิกาเก็บไป นั่นก็ทำร้ายสัตว์ตายเนี่ยเราจะพาอุลูกาเตียวเขเดลุติยาวะเลยทั้งกูยังหาเสลี่กูนี่กันนี่ทั้งกูยังเช่าเส้นนักคุณนี่ที่ผู้ชูกันแค่นาฬิกาในงานเราทำร้ายเราจะพาอุเน่ทำร้ายแม่เวมมานุเตียวเขเดลุติยาวะเลยเนี่ยกูมีสกุลเต็มจับไปกันแล้วใช่ที่เรามาล่าสัตว์เชี่ยนี่มาจ่ายเอาเด็ดแต่เดี๋ยวเจมี่เอามองลุงเงี้ยนี่แค่นั้นกูมองจีเน่มือลมยูเน่นี่เป็นเราเจียวมาเจ็บปากเกวาร์เลย อาราฟิดเรนดาวกู้เจ้าตัวกันเต็มจ้าทาวาเลยสิแต่ที่อาเจมี่มองลุงเงี้ยนี่กูมองปีเน่กินปีเน่ปกูได้แต่เนี่ยนายได้เนี่ยยังคงได้ด้วยมาชีเร่มองลุงเงี้ยง่ายอันเนี่ยมองเดี๋ยวเราใส่ยาดิโมกราซีปาร์ตี้มองมีอดีตมีปาร์ตี้เนี่ยมองยังหันต่างอารมณ์ที่อยากเข้าใจมาเลยที่ขณะกูเดี๋ยวอดีตก็ลายเอาใจเลยลุงเงี้ยด้วยก็เดี๋ยวอะไรกู้จะพิจิตรเลี้ยบอยู่กับจับบี มองแล้วเนี่ยข้างหน้ากูพิลูกเข้ามาเลยนอรูมูลุงเอรีโอ้เรื่องอะไรตัวที่ดีเลยพี่บุ๋มอะไรนะเชียร์นับวิโดว์จันนอรูมิวรายูบูดีบิโดมิวรายูจูซิบัวจันนอรูตุงรัวแล้วตัวเล่าบุอะไรนะเชียร์นับวิโดว์จันนอรูลุงเอรีจ้าวาชิเดอูบาลูบิโดคงเยอะปนนะไอ้ดาวูบาลูบิโดแม่ปูบีตั้งแต่ใครมาจันนอรูอะตอนนี้พี่ตอนนี้ เดี๋ยวมีเราจะอาบีย่าอย่างนับวิโดที่จันนโรมอลุงเอรีก็ลงอ่ะที่นอเลปไปนี่บาร์เลยไอ้ที่เขาเนี่ยก็ลงยึดเต็มไปไหนบุยูนิโอเราได้ขายใจจันนโรแกน่ามีมีคุยเดาละคุรุตุเดตายไหมเอ็มยูรูอามีนี่คุยไม่รู้บ่มอลุงเอรีข้านามามอลุงมิวรีเด็กอ่ะพี่ตานารีกูสุนุยเกจับบีเจมิวเนี่ยมาพิลูเมอันเดียนจังบีด้วยสายอุจังกูอดีกาท้าสุนุยเกจับบาร์เลย ลอเลเซ่พี่เบียร์นี่ก็ที่จะมีด้วยกันซะบ่เอร่ากูจะโน้ตมูลุงเงี้ยนี่เนี่ยเปลี่ยนทางการเกษตรที่จะขันเนี่ยตัวตัวจะเลี้ยงสีเนี่ยที่นอกบ้านจ้าเราจะโน้ตที่ลูกต่อกูการเกษตรเต็มปุ่นจะเลี้ยงสีเนี่ย
ဒီအခုကဒုတိယကြိမ်ပေါ့ကခွက်စာတင်တာကဒါမဲ့ထူးခြားတာကဒီအရင်ပထမကြိမ်ကကျွန်တော်တို့အာကျွန်တော်တို့ပြည်သူတွေရဲ့အလက်မှတ်မပါသေးဘူးအခုကကျွန်တော်တို့အလက်မှတ်ပါယူလိုက်တယ်ပေါ့ကျွန်တော်မူငယ်တဲ့ခန်းမှာဒီဒီအတန်းပညာရောပေါ့နော်ဒီဆုံးဆန်းဆုံးဆန်းတဲ့ပညာရောကျွန်တော်တက်တဲ့လူတွေကအရန်နေတယ်အဲ့တော့ဘာကြောက်လဲဆိုတော့ကျွန်တော်အဆွေးနွေးအဖြစ်ရှာခဲ့တဲ့ကြီးလာတာတော့အဲ့တော့အဆွေးနွေးဖြစ်ရှာတဲ့နေရာမှာကျွန်တော်လူငယ်တွေကဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့စီးပွားရေးနောက်လိုက်တဲ့အပိုင်းရှိတယ်အဲ့ဒီပြင်ကျွန်တော်ပညာဟိုသူတို့ရဲ့ရှေ့မှာမပွဲရပြီးတဲ့လူတယောက်ကလည်းသူကအလောက်ကင်မမဲရမရှိဘူးအဲ့ဒီအချင်းတွေပေါ်မူတည်ပြီးတော့လူငယ်တွေကဒီတောင်းကိုတော်တော့မပွားရတဲ့ဒီပေါ်တမောင်းတောင်းဆိုရင်လည်းအပြီးတိုင်အောင်တက်တဲ့လူဦးရေကအရန်လေတော့ရန်လေတို့ကဒါကျွန်တော်တို့ရဲ့အနာဂတ်အတွက်စိုးရိမ်စရာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ကဒီကျွန်တော်တို့ဒီလူငယ်တွေနဲ့ဘယ်လိုမျိုးစပေါ့တော့ဘယ်လိုလှုပ်ဆောင်လို့ရမလဲဒီလမ်းကိုကျွန်တော်ရှာဖွေမယ်ဒါပြင်မွန်လူငယ်နေ့မှာလူငယ်နဲ့သဘာဝပတ်ဝန်းကျင်လူငယ်နဲ့မူရည်စေဝါလူငယ်နဲ့နိုင်ငံရေးလူငယ်နဲ့အမျိုးသားရေးစတဲ့ခေါင်းစဉ်တွေနဲ့ဒေသအသီးသီးကလူငယ်တွေကသူတို့ကြုံတွေ့နေရတာတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြပါတယ်။မွန်လူငယ်နေ့ကိုပထမအကြိမ်ဖြစ်ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်နဲ့ဒုတိယအကြိမ်ကိုရေးမြို့နယ်မောကနင်ကြေးရွာမှာပြုလုပ်ခဲ့ပါတယ်ခင်ဗျာ ခုဆက်ပြီးကရင်နီတိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါ။ပြည်ရင်းပြည်ပမှာရှိတဲ့ကရင်နီကျောင်းသူကျောင်းသားတွေတွေ့ဆုံနှီးနှောဖလှယ်ပွဲကိုဒီမော့ဆုမြို့မှာကျင်းပခဲ့တဲ့အကြောင်းမြန်မာဘာသာစာရင်းထိုးတင်ပြထားပါရရှင်။စီဖရီဒဂီကူကယလီပြပပြပြကြီးအခလင်းနနာဂီကူစီဖရီလေပလော့ချူဘဲညီနာလေဒီမာတိုဘဲညီမာဂေမတမကူစီဖရီပြခခုဒခလီကလမေခရှိပောက်ကလနီတိုရောအဖိတရီမီချဘဲနဒေဟီတိုကောအူဘရဒရီပဇူနီဆက်တဲတဲသူတိုမဘိုမော်တခေဟီနီဒီဒဒီဇီဘလဲအဖက်ရှိလူဆုတညီစီတဆဲတရီမီချနီဂီကူနာဂီကလော့တူလီဟူပူတေဟီမြချီတဆလူရောဒညာချာလျာကီလူပီဒီမော့ဆူဗီမမော်ဒူကလမေဟီကုဒွားခဲနဘရိဝီကေကကယလီပြပပြပြကြီးအခလီကူ KNCC ဆူလီဟိုဂေကူစတဲ့တဆူတမဘူ STL စီနာမေဘချာဘရနာချေအတကြတဲ့တဆူတူလေဗာအပ်ဆူလီဟိုဖုန်တဲ့ဟီတရီမီချာမျက်ချီတဆူဒညာချလျာကီလူဖုန်ထူလျရချာဟဂေကူချီကေရီရှုခေယီလေတရီမီချာဘဲတမျက်ချီတဆူပွဲနေတပြတဆဲအိုအညာကျော်သိညီနီဖုန်တဒညာချလျာပွဲနမှာဒီအခုကလောနာစတူဒေအက်စထရီးမ်ဖော်ဖီးစ်ဘီလ်ဒင်းလေဖြစ်မိချပဲတကကျူးကီအညင်းသူလီဟိုပုတေဟေဒညာချလျာပွဲဖုနရောသူလီဟိုပုတေဟေသူလျာကီလူအသီးဒမျက်ချခဘေရောဟိဘေဒညာကီလူသီဖေရီဒနိုဒခီအညင်းနာဖြစ်မိချတကကျူးကီအင်းဒဖြစ်တရီမိချခရယာပုတေနဒေဟေဖုနသူလေဟုတ်ဖို့တဲ့ဂေကပြပပြပြကြည့်ရခလေနတိဟေနာဂေကူတေဆုတုသူလေဟုတ်ဖို့နတိဟေလေဖြစ်သူပလီဟာသိဖက်နုအခွာရလင်းနိဘဲအညင်းတမေအခွာရလင်းနိဘဲအညင်းအသီသူလေဟုတ်ယီကုန်ရနတိဟေနုခွီလေဒီယမတုဆအညင်းအသီသပလောနိဖုနုဗမုချာနီတေဆုတုဆုလေဟုတ်ဘီဂေကုနမဗမုပရနာဂေမခွီအတသိညစ်စပရရောဖုခုညာတေဆုတုဆုလေဟုတ်ဒအဘွီအိုပရလွညီယီတဟေတဘီချော့ကူခွီပလလာဟီအခွာရတုတေဒညာချက်လျပွဲနုဆက်ဆက်တေဆုတုဖုအပရရှိဖုဆုလေဗာအပ်သီလီဟုတ်ဖုနာသရာသရာမဆူရှိတပရနာကန်စီစီဆုလေဟုတ်ဖုအပရဆူရှိရချက်လဟယာသိညီနီဖုနုဒီညအတွက် RFA ရင်းမြန်တန်ညာအစီအစဉ်တွေလည်းဒီမှာရင်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။